Three, two, one, go. Okay.
ဲ့ဘုံလိုသဘာဝစိတ်ဝင်ပစ္စည်းများလည်းပါဝင်လာကြောင်းတောက်လိုက်တိုင်းရင်းတဲ့ AV အပူပုတ်ကြည့်အခိုးဝက်စီပါပါဟုတ်ကိုဝေသာမိခင်ညနာမှာအရွယ်တုံးမှာပြီးဝဲနိုင်တဲ့ AJ ဝင်စီပါရှင်ဟုတ်ကဲ့ကိုဝေသာမိခင်ညနာမှာအရွယ်တုံးမှာပြီးဝဲနိုင်တဲ့ AJ ဝင်စီပါရှင်ကျင်းကျစီကိုအိမ်တိုင်းမှာစောင့်ထားပြီးပြီးဝဲဖို့တိုက်တွန်းနေကြရှင်အဲ့ဒီအပိုင်းလေးမှာစေဘူးတို့ကလည်းကောင်းတယ်စေဘူးတို့ဘုလို့ရှိမှချလာတယ်你也去新疆，对不对？啊，你也去新疆，对不对？哎，来嘛，上趟你，你来不带个老家去？行，行，行，行。你看，妈的，还是那个。啊，那家里就吃新疆了，还是新疆，妈的，就是，哎，都看中，那你也买回家嘛？哎呀，什么？宝贝，那个 three two one go。3 2 1 go ထားသားမိမမျိုးသမီးတို့အနေနဲ့ညစ်စက်ကျမ်းစာစီဖို့တက်ဆိုရင်ကျော်ခန့်ရက်ချူစင်ကြောင့်တိတိလေးကိုအိမ်တိုင်းမှာစားထားပြီးမိဘတို့တိုင်တော်ရရပြီရှင်ဒါနေရာဒီ3 sorry ပါနေရာ3 2 1 okay အားလုံးနဲ့ IB 3 3 2 1 okay ရပြီဒီလိုလေးပါโอเคยาที่3 2 1 okay maybe 3 2 1 okay เออเราพูดเปล่าเนาะเราที่อ่ะที่อ่ะยาเนี่ยเพิ่มมาดอกขั้นชั่วดอกขั้นได้ยาเอาไว้หมดครับครับผมบอกโอเคอ่ะใครนักใครเนาะโอเคอาสาเนาะโอเคเรดี้อะไรบ้างขนาดนี้บ้างขนาดนี้ได้ละอัสเซนอยู่ละอัสเซนอยู่อัสเซนโอเคใช่ไหมครับพอเชิญยัยเฮ้ยเรดี้อะไรบ้างขนาดนี้3 2 1 go okay okay